သည်ပဲကျွန်တော်တို့အားလုံးရဲ့အောင်မြင်မှု We are one We are Myanmarမင်္ဂလာရဲ့26ခုမြောက်ရုပ်ရှင်ရုံကိုနိုဝင်ဘာလ10ရက်နေ့ကတာမွေမြို့နယ်ကအရင်ဘေးရန်အောင်ရုပ်ရှင်ရုံဟောင်းနေရာမှာအသစ်ဖွင့်လှစ်လိုက်ပါတယ်။ဒီရုပ်ရှင်ရုံမှာစီနီမာ1နဲ့စီနီမာ2ဆိုပြီးနှစ်ရုံပါဝင်မှာဖြစ်တယ်လို့တရုံမှာထိုင်ကုန်213ကုန်ပါဝင်မှာဖြစ်ပြီး 2K 4K resolution တွေနဲ့ကြည့်ရှုနိုင်မှာပါ။ဖွင့်လှစ်ခြင်းရဲ့ရည်ရွယ်ချက်ကတော့ဒီမြို့နယ်မှာကျွန်တော်တို့ရုပ်ရှင်ရုံသွားကြည့်ရတဲ့ပရိသတ်တွေဝေဝေးလန်လန်မဟုတ်ဘဲနဲ့ဒီကိုမျိုးနေမှာပဲတက်တော့ပြက်တာနဲ့အပန်းဖြေအနားယူနိုင်အောင်ပေါ့နော်နီနီလန်လန်မှာလာရောက်အပန်းဖြေနိုင်အောင်ကျွန်တော်တို့ဘက်ကနေပြီးတော့ဒါဒီမှာဒီယုံယူပြီးတော့ကျွန်တော်တို့ဆောင်ရွက်ခြင်းဖြစ်ပါတယ်ဒီရုပ်ရှင်ုံတက်မှာတနေ့ကို၅ဘွယ်ပြက်တာသွားမှာဖြစ်ပြီးမြန်မာရုပ်ရှင်တွေရောနိုင်ငံခြားဇာတ်ကားတွေကိုပါပြက်တာသွားမှာပါရုပ်ရှင်ရဲ့အရသာကိုအပြည့်ဝခံစားနိုင်စေဖို့အတွက်ပြပကစံချိန်မီစက်ပစ္စည်းတွေကိုအသုံးပြုထားတယ်လို့လည်းဆိုပါတယ်ကျွန်တော်တို့ရုပ်ရှင်ကြည့်ပြည်သက်ရုပ်ရှင်ရဲ့အရာသာဘောเนาะကျွန်တော်တို့နိုင်ငံခြားစံချိန်မီစက်တင်နဲ့ကျွန်တော်တို့အတန်လေး sound system လေးနောက်ပြီးတော့ကျွန်တော်တို့အယုတ်ဒီအဲ့ဒီဥစ္စာတွေကိုနိုင်ငံခြားစံချိန်မီကျွန်တော်တို့ကနေပြီးတော့နိုင်ငံခြားကားတွေနဲ့ကဘာမှာပြနေတဲ့ဒီပြိုင်နဲ့တရက်တည်းတပတ်တည်းယုံတင်တဲ့ဥစ္စာကိုပြနိုင်အောင်ကျွန်တော်တို့စူးစမ်းနေပါတယ်။ဒါဆိုတော့ဒီမှာလည်းအရင်တော့ကနိုင်ငံခြားကားတွေပြတယ်ဆိုလို့ရှိရင်တပတ်နောက်ကြတာနှစ်ပတ်နောက်ကြတာပေါ့နော်ကျွန်တော်တို့ရှိပါတယ်။အခုကတော့ကျွန်တော်တို့ကုမ္ပဏီကခန့်ချီရေးလဲကျွန်တော်တို့လုပ်နေတဲ့အတွက်ကျွန်တော်တို့နိုင်ငံခြားကားတွေကိုလည်းနိုင်ငံခြားနဲ့တပြိုင်တည်းပေါ့နော်အိန္ဒိယကားနိုင်ငံခြားကားတွေကိုလည်းတပြိုင်တည်းပြဖို့ပေးသက်ကိုဒီရတာတွေပေးဖို့ကျွန်တော်တို့ကရည်ရွယ်တာပါရုပ်ရှင်ရုံဖွင့်ပွဲကိုနာမည်ကြီးအနုပညာရှင်တချို့တက်ရောက်ခဲ့ကြသလိုလက်ရှိရုံတင်နေတဲ့မီဇက်ကားကိုလည်းပြသခဲ့ပါတယ်။ရုပ်ရှင်အစည်းအရုံးဥက္ကဋ္ဌဦးစင်ဝိုင်းကတော့အခုလိုရုပ်ရှင်ရုံတွေပေါ်များလာတဲ့အပေါ်ရုပ်ရှင်လောကသားတယောက်အနေနဲ့ဝမ်းမြောက်ကြောင်းပြောခဲ့ပါတယ်။ကျွန်တော်တို့ရုပ်ရှင်လောကဆိုတာယူဟိုကံကြီးတစ်ခုနဲ့ဥပမာပေးလိုက်ကြည့်တာပေါ့နော်။ကံကြီးတကံကရုပ်ရှင်လောကဆိုလို့ရှင်မြန်မာရုပ်ရှင်လောကဆိုရင်ယုံနေဟာရင်နဲ့တူပါတယ်။ကျွန်တော်တို့ရုပ်ရှင်ဇာတ်ကားတွေဆိုတာကကြာနေတူပါတယ်။ရေမြင့်မှကြာတက်ပါတယ်။ဒီကံထဲမှာရေရှိရမယ်။ရေမရှိရင်ဒီကြာတွေဟာလိုလိုမျိုးလျော6ခန်းသွားပါလိမ့်မယ်။သို့တော်လည်းပဲအခုချိန်မှာတော့ကျွန်တော်တို့ data နဲ့မြန်ပြန်နေကြိုးစားနေပါတယ်။အဲဒီအတွက်ယုံနေတိုးလာတဲ့အတွက်ကိုအဲကျွန်တော်တို့ရုပ်ရှင်လောကအနေနဲ့ကောမြန်မာနိုင်ငံသားတယောက်အနေနဲ့ပါကျွန်တော်ကျေနပ်ပါတယ်ဂုဏ်ယူပါတယ်ခင်ဗျ။